ကျွန်တော် Promise ဆိုင်ဆန်ကောဟာပါဘဝရဲ့ကောင်းကွက်ဆိုတဲ့အားညီမညူပဲကြီးမြတ်လို့သွားပါခိုင်မာစွာတိဆောက်ထားတဲ့အိမ်တော်ကြီးတစ်ခုအခုငါတို့နှစ်ယောက်ကလင်မယားလို့ပြောလို့မရတော့တာကြားနေပြီလေအခုငါလုပ်နေတဲ့ကိစ္စတွေအားလုံးဟာရှင်းရှင်းလင်းလင်းဖြစ်သွားအောင်လုပ်နေရတယ်ဒါဆိုကျမတို့ပြောကလင်မယားတွေဘာလို့ထင်လဲကျမတယောက်ဖြစ်ပါလေအတကြီးမှုရယူလိုမှုတွေကြောင့်ပျက်စီးဖို့ဖြစ်လာတဲ့အခါမင်းမိမနဲ့ကွာရှင်းပြီလို့ငါချိန်လို့တာငါတမိန်နဲ့မင်းကိုလက်ထပ်ဖို့ခွင့်ပြုခဲ့တာမင်းကကွာရှင်းမဲ့ကိစ္စကိုအမြဲတမ်းပြည့်ရှင်းပေးပါမယ်လို့သူကတိပေးထားပြီးသားလေခင်ပွန်ဖြစ်သူရဲ့တစ္ဆာမရှိမှုကြောင့်ကိုယ့်ရဲ့ရပိုင်ခွင့်အတွက်တိုက်ပွဲဝင်နေပြီပါကျမဘာအမှားမှမလုပ်ခဲ့ဘူးကျမမျိုးသားတစ္ဆာပေါက်တော့ခံလိုက်ရဟိုမင်းကလေးအထင်သေးဟောက်လည်းခံခဲ့ရသေးခုတော့အရာအားလုံးသူတို့လက်ထဲထိုးလိုက်ရမြန်မာနောက်ခံစကားပြောနဲ့ခန်းစားကြည့်ရှုရမယ့်အိမ်တော်ရေးစကားကောင်ချစ်ချင်းမှန်တယ်ရှင်ရတကယ်ချစ်ဘူဝအမြဲတမ်းကွာရှင်းပေးရလိမ့်မယ်ဇွန်လ4 ရက်နေ့မှစတင်ပြီးတနင်္လာနေ့မှတောက်ကြနေ့ညနေ9:00နာရီအချိန် Channel 7မှာစောင့်မျှော်ကြည့်ရှုနိုင်ပါပြီ။